thu phố mộ thu số này cha số gì ông mi về khai na gì gì sát tiền do chi nhà ở bài nhà Yang on samu tak tu chao na ko phom mon le ko so nai cha song yin 24 ni bi aw mi wae khan na ko masra 13 yan ni ga yang on myo bahan myo ne taw win hnin si ma chin ba pyu lo ni da phit par de visa so a pita yak khan ma ya wo jo sa de de kwa a za di gao gao ji ya a ko pyu do a phin ta mi ye ဒီခဏမှာဗိုလ်ချုပ်ဆန်းတဲ့တကွာကြဆုံးလေပြီးတဲ့အာဇာနည်ခေါင်းဆောင်တွေကိုတမနစ်ညင်သက်ဆုတောင်းခဲ့ကြတယ်လို့ကိုဖုံးမော်ကိုဆိုးနိုင်တို့ပါဝင်ဒီမိုကရေစီရေးတိုက်ပွဲဝင်ရင်ကြဆုံးသွားခဲ့တဲ့အညာတရသူတွေကောင်းတွေကိုလည်းတမနစ်ညင်သက်လေးပြုခဲ့ကြပါတယ်။ရန်ကုန်စစ်မှုတပ်ကသူចောင်းသားများတမကဟောင်းများနဲ့ရန်ကုန်စစ်မှုတပ်ကသူចောင်းသားဟောင်းများဦးစီးကျင်းပတဲ့ဒီခဏမှာဒေါအောင်ဆက်စုကြည်ကအမှတ်တရမှာစကားပြောသွားခဲ့ပါတယ်။အဲ့တော့ကိုဖုံးမော်ကိုဆိုးနိုင်တို့ဒီအရာဒီမှာတွေ့တဲ့မြေကိုဒီမှာမဖြစ်အောင်မဖြစ်မနေလာမယ်ဆိုတဲ့စိတ်ကဘာဖြစ်လို့လဲဆိုတော့ဒီဆက်ဆံမှုတွေကြောင့်ဒီမှာတို့ကြားထဲမှာရှိတဲ့ဆက်ဆံမှုတွေဒီမှာတို့နိုင်ငံရဲ့ပမိုင်းနဲ့ဆက်ဆံမှုတွေကဘာလူသားတွေကြားမှာရှိတဲ့ဆက်ဆံမှုတွေဒီဆက်ဆံမှုတွေကိုတတ်နိုင်နေတာကိုသင်သိထားမယ်အလားတူ88မျိုးဆက်ចောင်းသားကောင်းသောကိုမင်းကိုနိုင်ကလည်းအမှားတကားပြောခဲ့တာပါအဲလိုဒီဆိုတော့ဝင်းတဲ့ကိုဝင်သွားတာလည်းခေအဆက်ဆက်ပါတော်ကြီးခဲ့တယ်။ကျောင်းသားကောင်းတော်တွေပုံရိပ်နေတာအဲ့ဒီကျောင်းသားရဲ့ဘလုံးသားကိုစီးဝင်လာပါလေ။ကျောင်းသားတက်တော်ကအပြည့်အစုံရမ်းနေဝင်လိုက်တာနဲ့ကိုအောင်ဆန်းကိုပါဟေးကိုမျိုးနာအဆရှိတဲ့ကျောင်းသားကောင်းတော်တွေပုံရိပ်နေတာ။အဲ့ဒီဘလုံးသားကိုလက်ခံပါလေ။မနက်9နာရီကနေနေ့လယ်တနာရီအထိစီစဉ်15ရက်နဲ့ကျမပြုတ်လုတဲ့ဒီနှစ်ပတ်လည်ခမ်းနားကိုလူထုကောင်းဆောင်တောင်းဆက်ဆွတ်ကြည်ကိုမင်းကိုနိုင်ဦးဆောင်တဲ့88မျိုးဆက်ကျောင်းသားကောင်းဆောင်တွေ2000ခုမျိုးဆက်ကျောင်းသားကောင်းဆောင်တွေနိုင်ငံရေးအကျဉ်းသားဟောင်းတွေနိုင်ငံရေးအင်အားစုတွေပါဝင်လူဦးရေ300ကျော်လောက်တက်ရောက်လာခဲ့တာဖြစ်ပါတယ်။ဒီခမ်းနားမှာကိုဝင်းမော်ဦးဆောင်တဲ့ဆွေတန်းစင်တေဂီတာအဖွဲ့နဲ့ကိုရဲလွေဦးဆောင်တဲ့မစ္စီမာလိုင်းတေဂီတာအဖွဲ့တွေကတက်ရောက်လာကြတဲ့ပရိသတ်ကိုသူတို့ရဲ့တန်ဆွေတွေနဲ့တီးခတ်ဖျော်ဖြေသွားခဲ့ပါတယ်။လာတူပဲကိုဖုံးမော်နဲ့ကိုစိုးနိုင်ကြဆုံးချင်း24နှစ်ပြည့်အောင်မွေပဲထိမ့်မက်ပြေထိုင်းနိုင်ငံမဲဆောက်မြို့တောရဖုံးကြောင်းမှာလည်းတိပားရောက်ရန်ကုန်စစ်မှုတပ်ကတို့ကျောင်းသားဟောင်းတွေကစုပေါင်းပြီးကျင်းပပြုလုပ်ခဲ့ပါတယ်ရှင်လင်းလုံးလူလူအိုကျောင်းမှုဒီဖြစ်ပေါ်ခဲ့တယ်အဲ့ရှင်လင်းလုံးလူလူအိုကျောင်းမှုကနေတဆင့်ကျွန်တော်ဒီတပါတီအာနာရှင်စနစ်ဖြစ်တဲ့မြမဆိုရှင်လေးလမ်းစဉ်ပါတီအဲ့ဥနေဝင်းရဲ့စစ်အစိုးရကိုကျွန်တော်ဖြုတ်ချနိုင်ခဲ့တယ်။အဲ့ဒါအစိုးရ30ကိုဖြုတ်ချနိုင်ခဲ့တယ်။အဲ့ဒါလေတစ်ဆင့်မြမပြည်နိုင်ငံရေးအလှည့်အပြောင်းအပယ်လွန်မတန်မှအရေးကြီးတဲ့အခမ်းအနားတစ်ခုဖြစ်တယ်။အဲ့တော့ကျွန်တော်တို့တွေကစာဆုံးသွားတဲ့ចောင်းသားတွေကိုအတိမတ်ပြုတာရဲ့မြမပြည်နိုင်ငံရေးအပြောင်းလဲမှာအရေးကြီးတဲ့အခမ်းအနားကနေတော့တမိုင်းဘုံဘုံထိုးတော့တဲ့ဟလာကျွန်တော်ဒီအာဇာနည်ကိုဖုံးမော်နဲ့ကိုစိုးနိုင်တို့အတွက်ကျွန်တော်ကြည်စုပြီးတော့အခမ်းအနားလုပ်ကိုဖုံးမော်ကိုစိုးနိုင်ပါဝင်မြမဒီမိုကရေစီရေးတိုက်ပွဲဝင်ရင်ကြဆုံသွားခဲ့တဲ့ရဲဘော်တွေအတွက်စွန့်ကြေးတရားနာရည်စချပြီးမှတော့မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးနဲ့ပတ်သက်ပြီးဆွေးနွေးသွားခဲ့ကြပါတယ်။ကိုဖုံးမော်နဲ့ကိုစိုးနိုင်ကြဆုံခဲ့တဲ့1988ခုနှစ်မတ်လ17ရက်နေ့ဟာမြန်မာနိုင်ငံမှာ26နှစ်ကြာအုပ်ချုပ်လာခဲ့တဲ့မဆလတပါတီစနစ်ကိုချုပ်နှိမ့်စေဖို့ကျောင်းသားပြည်သူတနိုင်ငံလုံးပါဝင်လာတဲ့လူလူအုံကြွမှုအထည်ဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်။အဲ့ဒါကြောင့်လည်းဒီမိုကရေစီအင်အားစုတွေကကိုဖုံးမော်ကိုစိုးနိုင်ကြဆုံတဲ့နေ့ကိုမြမလူခွင့်ရည်နေဖြစ်တတ်မှတ်ခဲ့ကြတယ်လို့နှစ်စဉ်အောင်မေ့ပွဲအခမ်းအနားတွေကိုကျင်းပပြုလုပ်လာခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။